အားလုံးပဲမင်္ဂလာပါ PSO channel မှာကြိုဆိုပါရစေဒီနေ့မှာကျွန်တော်ဒီမိအကောင့်လေးပေါ့နော်ဒီ sign out ပြန်ထွက်လို့ရအောင် password အစ်စ်ပြန်ယူနည်းလေးပေါ့နော်ဟုတ်ပြီမိအကောင့် password အစ်စ်ပြန်ယူနည်းပေါ့နော်ဒီနည်းကြတော့ကျွန်တော်တို့ sync cache နေဖို့လိုတယ်ပေါ့နော် sync cache နေသေးတယ်ဆိုရင်ကျွန်တော်တို့ password အစ်စ်လေးပြန်တောင်းကြည့်ကြအောင်ကျွန်တော်တို့2023ကလိုမျိုးပေါ့နော်နည်းလေးတွေကနည်းနည်းပြောင်းသွားတာဖြစ်တဲ့အတွက်အခုလိုမျိုးကျွန်တော်ပြန်တင်ပေးလိုက်ခြင်းဖြစ်ပါတယ်နော်ဟုတ်ပြီအရင်တော့လည်းကျွန်တော် password မိအကောင့် password အသစ်ပြန်ယူနည်းဆိုပြီးတော့เนาะတင်ခဲ့ဘူးတယ်ဒါပေမဲ့အဲ့နည်းတွေကသိပြီးတော့ error မဖြစ်တော့ဘူးဗောနော်ဒီနေ့မှကျွန်တော်ထပ်ပြောပြခြင်းဖြစ်ပါတယ်မိတ်ဆွေတို့စိတ်ဝင်စားတယ်ဝါသနာပါတယ်ဆိုရင်အခုလိုမျိုးပုံပြပြင်းနည်းပညာတွေကိုเนาะဟုတ်ပြီကျွန်တော်ရဲ့ YouTube channel လေးကို subscribe နှိပ်ထားပြီးပို့တောင်းဆိုခြင်းပါတယ်မိတ်ဆွေတို့သိချင်တဲ့အကြောင်းအရာလေးများရှိရင်လည်း free ဝင်ရောက်လေ့လာနိုင်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီ video လေးကိုစလိုက်အောင်เนาะဟုတ်ပြီကျွန်တော်တော့မိအကောင့်လေးတဲ့တစ်ချက်လောက်ဝင်လိုက်မယ်ဝင်လိုက်တဲ့ချိန်ကြာလို့ဆိုရင်ကျွန်တော်တို့ကဖုန်းနံပါတ်လေးပေါ်နေမယ်နော်ဖုန်းနံပါတ်လေးကကျွန်တော်တို့နော်အစပိုင်းလေးပဲတွေ့ရတယ်အဲအနောက်ပိုင်းလေးပေါ့နော်အလေးလုံးပဲအ1350ပေါ့နော်ဟုတ်ပြီ1350ဆိုတော့ကျွန်တော်မှတ်ထားလိုက်မယ်ကျွန်တော်နံပါတ်လေးတစ်ချက်လောက်စစ်ကြည့်လိုက်မယ်နော်ဟုတ်ပြီနံပါတ်လေးစစ်ကြည့်လိုက်တဲ့ချိန်မှာကျွန်တော်တို့โอเคကျွန်တော်ဒီမှာနော်နံပါတ်လေးရပြီ6936 11350ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ဘေးလဲရှိနေတယ်ပေါ့နော်ခွန်အမ်988ကြာပေါ့နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်โอเคလေးချက်ပေးလိုက်မယ်ပြီးပြီးတော့ကျွန်တော်တို့မိအကောင့်လေးတွေပြန်ဝင်ရအောင်စိုင်းအောင်လေးပြန်နှိပ်ပေါ့နော်ပြန်နှိပ်ပြီးတော့ကျွန်တော် forgot password ကိုနှိပ်လိုက်မယ်နော် forgot password ကိုကျွန်တော်နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာနော်ကျွန်တော်ဒီဖုန်းနံပါတ်နဲ့ဝင်မယ်ပေါ့နော်ဖုန်းနံပါတ်နဲ့ဒီအကောင့်ဝင်မယ်ဆိုလဲကြာတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကမြန်မာလို့တခြားယူပေးလိုက်မယ်နော်မြန်မာဟုတ်ပြီကျွန်တော်ဖုန်းနံပါတ်ကကျွန်တော်တို့နော်ဖုန်းနံပါတ်က6936211350ပေါ့နော်ဟုတ်ပြီအော်3ည6လေးခံရမယ်နော်6လေးခံပေးလိုက်မယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့နှိပ်လေးထပ်ပေးလိုက်မှာပေါ့နော်โอเคเจ้าဒီမှာတစ်ချက်လောက်ကြော်ပေးလိုက်အောင်ပါဗောနော်ဟုတ်ပြီကျွန်တော်တို့ဘုတ်ကเนาะဒီโอเคဒါပြီเนาะโอเคဒီညမှာကျွန်တော်တို့ Gmail ရှိနေသေးတယ်ဆိုရင် Gmail နဲ့လဲကျွန်တော်တို့ကြော်လိုက်အောင်ဗောနော် Gmail လေးနဲ့ကျွန်တော်တို့ထပ်ကြော်ပေးလိုက်အောင်ဗောနော် Gmail ကเนาะဒီမှာလေးစပိုင်းလေးတော့ပြထားပြီးတယ်ကျွန်တော်တို့ဝင်ကြည့်ကြည့်အောင်ဗောနော်โอเคပို့လာခဲ့ပြီเนาะ Gmail လေးမှာကျွန်တော်တို့မိအကောင့်မိဟောပြီကျွန်တော်ဒီနားလေးမှာကျွန်တော်လှမ်းတွေ့ရတယ်ခဏကเนาะတွေ့ရတော့ဟောပြီအဲ့ဒါဆိုကျွန်တော်တို့ဒီတိုင်းပဲဝင်ကြည့်လိုက်တော့မှာเนาะဟောပြီကျွန်တော်ဒီမှာเนาะ03184เนาะ03184ကျွန်တော်တို့ဒီမှာ03134ပေါ့เนาะโอเคအဲ့ဆိုကျွန်တော်တို့เนาะ password အသစ်ချိန်လို့ရပြီဗောနော်အရင်အဟောင်းနဲ့နှိဆက်တာတော့မထင်လဲခြားအသစ်တွေကိုပဲကျွန်တော်တို့ပြောင်းပြီးတော့ထည့်ပေးလိုက်ဗောနော်โอเคကြောက်ခုလိုမျိုး password ဖြည့်ပြီးပြီးတဲ့ခါကြလို့ရှင်ကျွန်တော်တို့ password က8လုံးကနေ16လုံးထိဖြည့်ရမှာဗောနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်နှိပ်ကြော်လိုက်ပတော့မှာဗောနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ password ကအသစ်ချိန်သွားပြီဗောနော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ရပြီဗောနော်အဲ့လီနဲ့ကျွန်တော်တစ်ချက်လောက်ပြန်ခောက်ဝင်လိုက်ပြီဗောနော်ပြန်ဝင်ပြီးတော့เนาะကျွန်တော်မိအကောင့်လေးစီတစ်ချက်လောက်ပြန်သွားမယ်မိအကောင့်စီသွားပြီးတော့ကျွန်တော်ဒီမှာเนาะ sign out လေးပြန်ထွက်ကြည့်လိုက်မယ်เนาะโอเค password လေးခုနကကျွန်တော်တို့ဖြည့်ခဲ့တဲ့ password လေးကိုကျွန်တော်ရိုက်ထည့်လိုက်မှာဗောနော်โอเคခုနကဖြည့်ခဲ့တဲ့ password လေးကိုကျွန်တော်တို့တစ်ချက်လောက်ဖြည့်ပြီးတော့โอเคလေးနှိပ်ပေးလိုက်ကြည့်မယ်เนาะโอเคအဲ့ဒါဆိုရင်တော့ကျွန်တော်တို့ password လေးအစ်စ်ပြန်ရတော့ပါပြီเนาะအခုကြာတော့ဒီနီးလေးမှာကြာတော့ကျွန်တော်ဖုန်းလေးနဲ့လုတ်ပြတာဗောနော်ဟုတ်ပြီအဆုံးထိကြည့်ပြီးကြာတယ်မိတ်ဆွေများအားလုံးကိုကျွန်တော်ဒီညကနေအထူးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုအနည်းအောင် subscribe လေးမနှိပ်ရသေးဘူးဆိုရင်လည်းအနည်းအောင် subscribe လေးနှိပ်ထားပေးတောင်းဆိုချင်ပါတယ်ဒီ video လေးကတော့ဒီလောက်ပါပဲ